ကလေးတို့ရေဒီတစ်ခေါက်ပြောပြပေးမယ့်ပုံမြင်လေးကတော့တေမီရဇတ်တော်950စနိဘတ်တော်တွေကတေမီရဇတ်တော်အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဟိုးရှေးလွန်လေပြီးတော့ခါကပုတ်ကွယ်ဘာယနဒီပြီးကာလီတိုင်းကိုအစိုးရတဲ့ကာတိကရစ်အမည်ရှိတဲ့မင်းကြီးမင်းပြုတဲ့အဲ့ဒီမင်းဟာမာဒရစ်တိုင်းတကလာပြည်မာဒရစ်မင်းရဲ့သမီးတော်စန္ဒာဒေဝီနဲ့လက်ထပ်ထိမ်းမြတဲ့မင်းကြီးမှာမိဖုရားစန္ဒာဒေဝီကစပြီးတော့မောင်မမိတ်တန်တွေအထိတတ်သမီမထွန်းကားရှိနေတဲ့အဲ့ဒါကြောင့်ဘာယာနဒီပြည်သူပြည်သားအပေါင်းတို့ဟာထိနှမ်းမွေကိုစက်ခံမှုအတွက်တားဆုတောင်းရမည်အကြောင်းကိုမင်းရဲ့မြင်မှာအစည်းအဝေးထိုင်ပြီးတော့မင်းကြီးကိုလျှောက်ထားကြကုန်တဲ့မင်းကြီးလည်း16000သောမောင်မမိတ်တန်တွေကိုခေါ်ပြီးတော့မိမိတို့ကိုယ်ွယ်ရာနတ်တို့ကိုပူဇော်စေပြီးတော့တားဆုကိုမှန်စီတဲ့အဲဒီခါမှာမိဖုရားကြီးစန္ဒာဒေဝီမာသာတားဆုပန်တဲ့အလိုကိုပြည့်တဲ့မိဖုရားကြီးစန္ဒာဒေဝီမှာတေမီရဆိုတဲ့အလောင်းတော်မင်းသားတစ်ပါးဖွားမြင်ပါတဲ့ကွယ်ဒီနေ့မှာတော့မင်းကြီးဟာမော်ရကားရင်ပြင်မှာလာသားရွယ်သားငယ်လေးကိုပွေ့ချီပြီးတော့စိတ်နှလုံးချမ်းမြေ့စွာရှိနေတော့မင်းချင်းတွေကခိုးသူလေးယောက်ကိုဖမ်းပြီးတော့မင်းကြီးဟာစက်တာပါတဲ့ကွယ်ဒီစကားကိုလာသားရွယ်မင်းသားလေးကြားပြီးတော့ဟိုးရှိဘဝကဘာယာနတိပြည်မှာအနှစ်20လောက်မင်းမြူခဲ့တဲ့အဖြစ်ကြောင့်နှစ်ပေါင်း8000မြငရဲလားခဲ့ရတဲ့အကြောင်းအရာကိုပါရမီဉာဏ်ပညာအလျောက်ပြန်မှတ်မိပြီးတော့မင်းပြရမှာကိုအယံကိုထိတ်လန့်တုန်လှုပ်သွားတဲ့ကွယ်အဲ့ခါမှာရှိဘဝတော့မဲတော်ဖြစ်ခဲ့ဘူးတဲ့တိပြုဆောင်နတ်သမီးဟာတေမီရမင်းသားလေးအားအကြံပေးပါတဲ့ကွယ်မစိုးရိမ်မနဲ့ချစ်တာမဲတော်အကြံပေးမယ်လေလူတွေရဲ့ရှေ့မှာစော့အနာမကြပုံစံနေပါဒီလိုနဲ့တေမီရမင်းသားလေးလေတခြားကလေးငယ်တွေလိုငိုလဲမငိုရဲလဲမရဲစကားလဲမပြောနားလည်းမကြားကြအောင်ဆောင်ပြီးတော့နေတော်မူပါတဲ့ကွယ်ဒီလိုမင်းသားလေးနေတဲ့အကြောင်းကိုအထိန်တော်တွေကနေတဆင့်မင်းကြီးကိုလျှောက်ထားကြတဲ့မင်းကြီးလည်းမူကြီးမတ်ရတွေနဲ့တိုင်ပင်ပြီးတော့မင်းသားလေးစကားပြောအောင်အမျိုးမျိုးစမ်းသပ်ကြတဲ့ကွယ်ဒီလိုနဲ့စမ်းသပ်လာလိုက်တာမင်းသားလေးရဲ့အသက်18နှစ်အရွယ်ရောက်တဲ့တိုင်အောင်အထိပေါ့ကွယ်အဲဒီချိန်ထိအမှန်ကိုမလျှောက်ထားနိုင်ကြတော့မင်းကြီးလဲပရောဟိတ်ပုံသားတွေကိုခေါ်ယူမေးမြန်းရပရောဟိတ်ပုံသားတွေကနေပြီးတော့တေမီရမင်းသားလေးဟာကျက်သေးမရှိဘူးအမင်္ဂလာမြောက်တယ်ဆိုပြီးတော့
မင်းသားလေးအားတုတ်တံမှာမြုပ်နှံရန်အတွက်ပုံသားရဲ့ဝင်းကြီးတော်နဲ့အညီမငဲ့ကွက်ဖက်နဲ့ရှောက်ထားကြတဲ့အဲ့ဒီခါမှာတော့ဒီဖျားကြီးဆန္ဒဒေဝီဟာရင်ကမင်းတရားကြီးထံကနေပြီးတော့ဂရိတစ်ခုရခဲ့တဲ့အတွက်ကြောင့်ဒါတော့တေမိယမင်းသားလေးအသက်ချမ်းသာစေဖို့ဒါတော့အားထီးမွေနမ်းမွေပေးအပ်ကြတောင်းဆိုပါတော့တယ်ကွယ်မင်းကြီးလဲအကျဉ်းချင်းညင်းမိမဲ့မိဖုရားကြီးရဲ့မလျှော်တော်ဇွဲကြောင့်နောက်ဆုံးတေမိယမင်းသားလေးအား9 ရက်ထီးမွေနမ်းမွေလွှဲအပ်ပေးပါတဲ့ကွယ်အဲဒီ9 ရက်အတွင်းထီးနှန်းစိုးစံနေစဉ်မှာမဲတော်ဆန္ဒဒေဝီမိဖုရားကြီးကတေမိယမင်းသားလေးအားစကားပြောပါရန်အကျဉ်းချင်းတောင်းပန်တော်မူတဲ့ကွယ်တို့ပေမဲ့လို့တေမိယမင်းသားလေးကမဲတော်ကိုတနာချမ်းသာခြင်းမရှိဘဲနဲ့အဋိဌံမပြတ်အောင်စွန့်အနာမကြားပုံစံသာနေတော်မူပါလေအကွယ်9 ရက်မြောက်တဲ့နေ့မှာတော့ယထာမူဟာတေမိယမင်းသားလေးအမြင်မြုပ်ရန်တုတ်တန်တို့ထွက်ခွာသွားလိမ့်တယ်အဲ့ဒီခါမှာတော့တေမိယမင်းသားလေးဟာငါရဲ့တကူအနုဘော်တွေထုတ်ဖို့အချိန်တန်ပြီလို့ယူဆပြီးတော့ယထာမူကနေမြေပြင်ပေါ်ကိုဆင်းသက်တာနဲ့တရားမင်းရဲ့ကိုစားဝိတ္တကြုံနှစ်သားကဝဲလဲတော်ကိုဆက်တာတော်မူပါတယ်။အဲ့နောက်မှာတော့ယထာမုတုနန္ဒာအားစကားပြောတော်မူတယ်။ဖရာအလောင်းတေမိယမင်းသားဟာယထာမုအားအစေခွန်မင်းတို့အားမပြစ်မှားတဲ့ကြောင်းမိစ္ဆာပူဇဒေသနာတော်ဆဲကားတာဖြင့်တရားဓမ္မဟောပြပြီးတော့ယထာမုလည်းတေမိယမင်းသားရဲ့အဖြစ်ကိုသိပြီးနေပြည်တော်ကိုပြန်ပြီးတော့မင်းပြူတော်မူပါရန်လျှောက်ထားပါတယ်တေမိယမင်းသားကလည်းမင်းအဖြစ်ကိုစွန့်လွတ်ပြီးတော့ယဟန်ပြုချမ်းသာစွာနေမယ်လို့ယထာမူအားပြောပြပြီးတော့ခမဲတော်မဲတော်ဆွေတော်မျိုးတော်တို့အားကြောလိုက်ကြောင်းမှားကြားကာယထာနုဥဒ္ဒနာအားနေပြည်တော်တို့ပြန်လွှတ်လိုက်ပါတယ်ယထာမူလည်းနေပြည်တော်တို့ရောက်ချင်းအကြောင်းဝင်ကိုဘုရင်မင်းကြီးအားလျှောက်ထားတော်မူတယ်ဘုရင်မင်းကြီးနဲ့မိဖုရားကြီးဆန္ဒဒေဝီတို့ကလည်းဒါတော့တေမိယရှိတဲ့နေရာကိုယ်တိုင်လိုက်လာကြပြီးတော့တေမိယမင်းသားအားမင်းအဖြစ်ယူပါရန်တောင်းပန်လျှောက်ထားကြထို့သို့တောင်းပန်လျှောက်ထားကြပြီမဲ့လေတေမိယမင်းသားတောထွက်ခြင်းရဲ့အကျိုးကိုပြတဲ့တရားဓမ္မကိုဖခင်မေတော်နဲ့မေတော်အားဟောကြားလိုက်ရာမေတော်နဲ့ဖခင်မေတော်တို့လည်းဘာယနဲ့တီတီပီရဲ့မင်းရဲ့အစည်းအဝေးဥစ္စာတွေကိုဆွန့်လွတ်ပြီးတော့တောထွက်ရဟန်းပြုကြပါလိမ့်တယ်အဲဒီတည်င်းကိုကြားတဲ့ဘာယနဲ့တီတီပီသားတို့လည်းရဟန်းလိုက်ပြုကြတယ်အဲဒီနောက်မှာတော့သူတို့အနီးနားမှာရှိတဲ့ခုနှစ်ပြည်တော်မင်းမောင်းတို့ကလည်းဒီတည်င်းကိုကြားပြီးတော့တောထွက်ပြီးတော့ရဟန်းပြုကြကုန်တယ်ကဲ
ဇလန်းလေးကတော့ဒါပါပဲကွယ်ကလေးတို့ရေဖះအလောင်းတော်ရဲ့950ဇနီးပဲအကြောင်းကိုတောတာဆင်နေတယ်ဆိုရင်တော့ဒီ Cheron One ဆိုတဲ့ channel လေးကို like and subscribe လေးလုပ်ဖို့မမေ့ကြနဲ့နော်ကျေးဇူးအများကြီးတင်ပါတယ်ကလေးတို့ရေ